မိဘပြည်သူများရှင်ဒီကနေ့2016ခုနှစ်အောက်တိုဘာလ10ရက်နေ့ဟာဆိုရင်သတင်းကြော်လာပြင်းနေ့အခါသမယပဲဖြစ်ပါတယ်ကျမတို့မြန်မာလူမျိုးများဟာဆန္ဒလရာသီပွဲတော်များကိုဆန္ဒလရာသီအလိုက်ကျင်းပလေ့ရှိကြပါတယ်ယခုလမှာဆိုရင်လေသတင်းကြော်မိဆုံးပွဲတော်များကိုနေရာဒေသမရွှေကျင်းပနေကြတာပဲဖြစ်ပါတယ်ကျမတို့မြန်မာလူမျိုးများဟာဗုဒ္ဓဘာသာဝင်များဖြစ်တာကြောင့်အခုလိုအခကြီးရကြီးများမှာဖျားသားကြောင့်တက်လေ
တရားရင်မြင်တော်ပေါ်မှာဆိုရင်လဲစင်မီထွန်းကြီးပူဇော်ကြသူများအမွှေးနှစ်သားတိုင်းထွန်းကြီးပူဇော်နေကြသူများဖျားရည်တပ်ပန်နေကြသူများကိုတွေ့မြင်ရတဲ့အပြင်တည်င်းကြုံမီထွန်းပွဲတော်ကိုစိတ်ဝင်တစားလာရောက်ကြည့်ရှုကြတဲ့နိုင်ငံခြားသားခရီးသွားဧည့်သည်များကိုလည်းအခုလိုမျိုးပဲတွေ့မြင်ရပါတယ်မိဘပြည်သူများရှင်သတင်းကြွလဟာဆိုရင်အများပြည်သူရုံပိတ်ရဲကျောင်းပိတ်ရဲဖြစ်တာကြောင့်ရက်ွက်အလိုက်မိထုံပွဲတော်များပျော်ပွဲရှင်ပွဲများလည်းကျင်းပကြတာပဲဖြစ်ပါတယ်တို့ဗုဒ္ဓဘာသာလူမျိုးတွေရဲ့သတင်းကြွလပိနေဆိုတာအင်မတန်ထူးခြားတဲ့အထူးမြတ်ဗုဒ္ဓဘာသာဝင်တွေရဲ့အထူးမြတ်နေ့ကြီးပေါ့လေသတင်းကြွကတော့မားတို့ညီမတွေတို့တော့အခါကြီးရဲ့ကြီးနေပေါ့နော်အဲ့နောက်ပြီးတော့ခါကြတော့ရထုရမြတ်နေလည်းဖြစ်တဲ့ဘာသာတရားနဲ့လည်းဆိုင်နေနောက်ပြီးတော့ခါကြတော့လူရမြတ်ညောင်းနေမှာဆိုရင်မတို့ကလူကြီးမိဘတွေကိုကြောက်ရယ်လေအင်းဒီနေ့ဖះကိုလာပြီးတော့မိမိရဲ့ဂျိုတိုင်မှာပေါ့လေအရေးတက်ပဲမယ်ဖះရှင်ဟုတ်ပဲပြီးရင်အိမ်ပြန်มาပါပဲမတွင်းကြုံလေးတော့တမီးရဲ့ဖះဖိုးရတာပြောတယ်ပေါ့အင်းဘုထောင်းဖះလာတဲ့နောက်စီမီထုံးมาပေါ့နော်စီမီထုံးမယ်နောက်ပြက်ကကြတော့ရေးတက်ပဲမယ်အင်းနောက်ပြက်ကကြတော့အိမ်ပြန်ရောက်တဲ့ခါကျရင်နောက်ဖះမီပူဇော်မယ်နောက်စီမီပဲပူဇော်မယ်မနေ့ကလည်းဒီလိုပါပဲဟိုဖះတွေပဲလာပြီးတော့ဒီလိုတက်ဆိုင်ဟာကိုဂျိုတိုင်နေမှာလာပြီးတော့ဟိုပြုတော့ရေးတက်ပဲတယ်ဖះရှင်ဖို့တဲ့စူတောင်းလဲပေါ့လေနှစ်တိုင်းကမသွားပြင်ဘူးတမီးကကြားမှရေးမညင်ညွတ်တော့မနေ့ကတော့အမရွှေရုံခုံဖះကိုသွားဖြတ်တယ်ဒီနေ့နေရောနှစ်စဉ်နှစ်တိုင်းရောပေါ့လေအဲဦးအနေနဲ့ပြောချင်တာကတော့ဒီသတင်းကြိုးလာပြီးနေရမဟုတ်ဘူးပေါ့လေတခြားဗုဒ္ဓဘာသာလူမျိုးတွေရဲ့ဗုဒ္ဓဘာသာနေရူးနေမြတ်တွေမှာဘာပဲဖြစ်ဖြစ်မိမိတို့ရဲ့ကိုယ်စိတ်နှလုံးအေးချမ်းပြီးတော့ဘာသာရေးသာသနာရေးနဲ့လူမှုရေးလုပ်ငန်းတွေမှာထက်ထက်မြတ်မြတ်နဲ့ဆောင်ရွက်တယ်မှာဆောင်ရွက်နိုင်ရပါသေးလို့ဦးနေနဲ့မေတ္တာပို့ဆုတောင်းပေးပါလေအဖေကတပ်ပေတတ်တော်ရီဖရာရှိတာအားလုံးမေတ္တာပို့ပါတယ်အမတ်တရတော့ဘောနော်အဲ့လိုမျိုးပေါ့ညီမတို့ကဗုဒ္ဓဘာသာတွေဆွနော်ဘောနော်ဗုဒ္ဓဘာသာတွေအကုန်လုံးကိုဖရာသွားစီခြင်းနဲ့နောက်ပြက်ခါကျတော့လူကြီးမိဘတွေကိုလည်းကိုမိဘတွေကိုလည်းဘောနော်ကိုယ်ကျေးဇူးရှင်ပုဂ္ဂိုလ်တွေကိုလည်းနှစ်တိုင်းနှစ်တိုင်းဘရမမပြတ်ကွက်ပဲကြောစီခြင်းနဲ့အမတို့ကုရန်ဆိုလည်းဘရမမပြတ်ကွက်ခဲ့ဘူးလीအဲ့ဆောင်မဒီကနေ့မှာဆိုရင်ဘုဒ္ဓထောင်ကြိုက်သေးရဲ့အစံတော်ဦးစီတော်မြတ်ကြီးမှာဖျားဘူးလာမိဘပြည်သူများနဲ့စီကားများပြနေသလိုပဇွန်တော်မြို့နယ်မှာမိထွန်းပွဲတော်အထိမ်းမန်းနဲ့ကျမပြုလုပ်နေတဲ့ပွဲစည်းတမ်းများမှာဆိုရင်လည်းတကြီးရွယ်အများသာမကလူငယ်လူရွယ်များခလေးငယ်များနဲ့ပါစီကားများပြနေတာကိုတွေ့မြင်ရပါတယ်ပွဲစည်းတမ်းများမှာဆိုရင်မြမယူရာအစားအစာများစာအုပ်စာတမ်းများအလှကုန်ပစ္စည်းများလူသုံးကုန်ပစ္စည်းများသာမကခလီကစားစရာပစ္စည်းများကိုပါရောင်းချနေတာတွေ့မြင်ရပါတယ်တင်းကျွဆောင်ကအပြီးတမအခါတော့နေပေါ့နော်မိဘဆရာတွေကိုကြောရဲနေလို့မြင်ပါတယ်အရင်တည်းကတင်းကျွလဲဒီမှာရေကြောင်ပွဲရေးရှိတော့ဒီမှာပဲပိုနာဒီနာရှောက်သွားပြောပါခင်ဗျာအော်ဒီမှာဟိုဆရာသမားနဲ့မိဘတွေကိုညီမကြောပါတယ်ဟောပြည်သူအားလုံးရောနော်အနေကင်းရှင်းနဲ့ပျော်ရှင်တာဖျက်ဆန်းနိုင်ကြပါစေဆုတောင်းပေးလိုက်ပါခင်ဗျာကဲမမမိဘတော့ဖောင်းမယ်ဒီတိုင်းပေါ့နော်ရှောက်သွားပြီးတော့မုံမဲစားရမှာခင်ဗျာအစားအစီစဉ်တော့မရှိပါဘူးဟောအားလုံးကျမ်းမာချမ်းသာကြပါစေလို့
ဒါအပြင်အခုလိုမျိုးအခါကြီးရကြီးများမှာပရဟိတစိတ်ထက်တန်ကြတဲ့ကျမတို့မြန်မာလူမျိုးများဟာစတုဒီတာများကျွေးမှုနေကြတာကိုလည်းအခုလိုမျိုးပဲတွေ့မြင်ရပါတယ်ပြပပြသူများရှင်ဒီကနေ့ကျမတို့ update ဖွယ်သားတွေရိုက်ကူးတင်ဆက်ပေးခဲ့တာကတော့တည်င်းကျွတ်လာပြင်းနဲ့ဖျားပေါ်မှာမြင်ကွင်းများနဲ့ပွဲစည်းတဲ့မြင်ကွင်းများပဲဖြစ်ပါတယ်ဒီကနေ့တည်င်းကျွတ်လာပြင်းနဲ့အခါသမယမှာမိဘပြသူများရဲ့စိတ်ဟိတ်ချမ်းသာခြင်းကိုယ်ရေးကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပြီးလူဝင်ဆန္ဒတစ်လုံးတစ်ဝါးကြီးပြည့်စုံကြပါစေလို့ကျမတို့ update ဖွယ်သားတွေကဆုမွန်ကောင်းတောင်းအပ်ပါတယ်ရှင်